ကဲဟယ်လိုကျွန်တော်ဒီတစ်ဖက်စေးသေးတောင်ကိုသွားမယ်ဗျာဒါခုနအဝင်ဖုံကြီးเจ้าနဲ့ဒါတောင်ပေါ်ပါဖေရလေးဟာနေဒါလေးကတော့အဲ့စေးသေးတောင်ရဲ့သဘောလှိုင်းကိုတော့ဗောနော်သူရဲ့ဆိုင်းပုတ်လေးအဲ့ညာနေပြီးတော့မြင်ရတဲ့ကျွန်တော်အောက်က view လေးပေါ့ဗျာလှတယ်ဗျာတော်တော်လှပါတယ်ဒီအပြင်မှာပိုလှတယ်ဒါလှိုင်းကူတဲ့ကိုဒီအပေါ်ကနေအောက်ကိုနော်လှမ်းကြည့်တာလူမပါသေးပဲလှမ်းထားတဲ့ပုံလေးကဲအထဲကိုဝင်ကြည့်မယ်ဗျာကျွန်တော်တကယ်ချင်းလိုက်ပြလိုက်မယ်ကျွန်တော်တကယ်ချင်း model လိုက်ပြလိုက်မယ်ဗျာစာစင်းကစားတော့နည်းနည်းလေးခါလေးကုန်းရမယ်ဗျအဲ့လိုပါပဲအရင်ခက်ခဲတော့မဟုတ်ဘူးနောက်ကရိုက်ပေးနေတာသူ့ဆော့လို့တော့ပြောတာပဲအတငငယ်လေး session နဲ့ကြော်ပဲရှိအောင်မယ်အဲ့ဒါဒီကနေပြီးတော့မှဒီအောက်ကလေကားလေးမက်တက်လေကားလေးတိုင်းခုနဝင်ပြီးတော့ဆင်းသွားလိုက်အောင်မယ်ဒီဘောနော်နောက်ပြန်ဆိုတော့ဒီဘက်ကိုလေကားဘက်ကိုလှည့်ပြီးဆင်းတော့ပို့လွယ်တယ်ဒါကကြတော့ဓပုံရိုက်တုံးဆိုတော့မြင်တာအောင်လို့ဟိုဘက်ကိုလှည့်ပြီးဆင်းပေးတာဒီအောက်ထဲကိုဖြည်းဆင်းသွားလိုက်အဲဒါဆိုရင်ဟိုဒီအကကူပုံစံလေးကိုကူထဲကိုရောက်ပြီပေါ့ဗျာအဲ့လောက်ပဲဒါကတော့ကျွန်တော်တို့ဒီပေါ့နော်မြေပေါ်ကနေလှမ်းကျင်သိအောင်လို့ရေတကုန်းတောင်ရေတကုန်းကောက်ခွင်းစေးသေးတောင်ဒါကျွန်တော်တို့စေးသေးတောင်မှာပထမဖရာဒုတိယဖရာအမြင့်ပေလေးရောပါတယ်ပေါ့နော်ပထမတည်းဖရာကိုအရင်တက်မယ်ဆက်တက်နိုင်တယ်ဆိုဒုတိယဖရာ view point ထိတက်မယ်ဗျာနော်โอเค